ကိုဗစ်ကာလမှာရောက်ွက်ထဲမှာဟန်စပီကာနဲ့လိုက်ရောက်တဲ့ဈေးတွေကိုပြည်သူတွေတိုင်ကြားတာကြောင့်စပီကာတိမ့်တာတွေနဲ့ခံဝင်ထိုးခိုင်းတာတွေရှိတယ်လို့စီဝင်တရားတာဝန်ရှိသူကပြောဆိုပါတယ်ဒီသတင်းကိုခင်ချင်းချင်းကပေးပို့ထားတာပါခင်ဗျာလီလီပန်းမေမျိုးပန်းယူလာယူလာတောင်ကဘာမြူနယ်ကလမ်းမတွေအတွင်မှာကိုဗစ်ကာလဖြစ်လို့ဈေးတွေလှည့်လည်ရောင်းချတာကိုခွင့်ပြုထားပေမဲ့ hand speaker တွေနဲ့စရိုက်အတန်သွင်းရောင်းချနေတာကိုတော့အများပြည်သူရဲ့တိုင်ကြားတာတွေကြောင့်စစ်ဆေးအရေးယူတာကိုလှုံ့ဆော်နေပါတယ်။ဒီလိုလှည့်လည်ရောင်းချတာတွေကဥပဒေအရလှည့်လည်လိုင်စင်ရှိမှရောင်းချလို့ရပေမဲ့ကိုဗစ်ကာလစီးပွားရေးအခြေအနေအရဖြေလျှော့ထားတာပါ။တောင်ကဘာမြူနယ်မှာတော့ပြည်သူတွေရဲ့တိုင်ကြားတာတွေကြောင့် speaker နဲ့လှည့်လည်ရောင်းချနေတဲ့ဈေးတွေ23တဲကို speaker တိမ့်တာတွေနဲ့ခံဝေထိုးခိုင်းတာတွေလှုံ့ဆော်ထားတယ်လို့စီပင်တရားတာဝန်ရှိသူကပြောပါတယ်။ကိုဗစ်ကာလမှာဈေးဟိုးဖြစ်နေတော့ဈေးတွေကရပ်ွက်ထဲမှာလှည့်လည်ရောင်းချပါတယ်ပေါ့နော်လှည့်လည်ရောင်းချတယ်ဒါပေမဲ့စီးပွားရေးဥပဒေမှာတော့လှည့်လည်နိုင်ခြင်းရှိမှလို့ပါလို့ရှိပါတယ်ဒါပေမဲ့ကိုဗစ်ကာလဖြစ်တဲ့ခါကျတော့ဈေးတွေလည်းတောင်းနေရေးအိမ်ကနေထွက်ဝင်ဆိုပြီးကျွန်တော်စီစဉ်တာကနေပြီးတော့ဟိုခဏဖြည့်ဖြည့်တာရှိပါတယ်ဒါပေမဲ့ရပ်ွက်ပြည်သူတွေကိုသူတို့ကဈေးရောင်းရလဲဒီအတန်ထွက်တဲ့လော်တရီကတွေနဲ့အများတန်းအကြတော့ရမြောက်ဆရာကြီးကိုလက်ပေါ်ထဲမှာစူးမြန်နေတာတွေများပါတယ်အကြမ်းလို့ပြည်သူကတိုက်တိုက်မှုလည်းရှိတယ်မင်းလည်းမတင်တဲ့တာတွေများလာတဲ့ခါကျတော့သကားနာရံကြီးမှုတွေဖြစ်လာတဲ့ခါကျတော့ကျွန်တော်တို့ကဒီကထိနေတော့ပါဒါအပြင်ဈေးတွေရောင်းချတာတွေကစီးပွားရေးရဖြစ်ပေမဲ့အတန်သွင်းတာကိုဇက်လိုက်ဖွင့်ထားတာတွေကကိုဗစ်ကာလမှာဆေးရှုစရာဖြစ်တယ်လို့ပြောပါတယ်တချို့ဈေးတွေကတော့တိုက်ခန်းအထက်တွေကိုကြားရအောင်ဖွင့်တာဖြစ်တယ်လို့ရက်ကွက်နေပြည်သူတွေကပြောပါတယ်စီးပွားရေးကိုလှုပ်တာတော့လှုပ်တာပေါ့ဒါပေမဲ့လို့အများကိုအနှောက်ယှက်ဖြစ်တဲ့ဟာကြီးတွေဇက်တက်ကြီးတွေအော်နေတော့ဖွာတော့အဲ့ဒါကြတော့မကြိုက်ဘူးပေါ့နော်နားကြီးတယ်ဆိုတာသူတို့အတွက်ရေတော့မဟုတ်ဘူးပေါ့နော်ကိုအခုဖြစ်နေတဲ့ယောဂါလေးနဲ့ဆိုတော့ဆိတ်ရှုပ်တာပေါ့ဇီဝရေကတော့ဟိုဒီလိုပဲတော့အော်တာဝတ်သမီးရေတိတယ်မှာဟိုကထိန်ကာလမှာဖြစ်နေတဲ့အဲ့ဒီဟိုအဲအတန်ချက်ဆက်တွေနဲ့ဟိုအလူကန်းနည်းနည်းအော်သူတို့ကဟိုဒီတိုင်းတက်ချင်းဖွင့်တာများများအဲ့လိုလေးဖြစ်နေတာအဲ့ဒါတွေပဲမကြိုက်တာဈေးရောက်တော့တိုက်တွေအပေါ်မှာအော်တာတို့ဟိုဘာလို့ကတိုက်တွေပေါ်တွေမှာရှိတော့9လ6လတွေကြားအောင်လေသူတို့ရောင်းရင်လည်းရောင်းမှာပေါ့သမီးရဲ့အဲ့ဒါကတော့တိလာလက်ရှိကာလမှာမြို့နယ်တချို့မှာအတန်သွင်းထားတဲ့ speaker နဲ့လှည့်လည်ရောင်းချနေတဲ့ဈေးတွေကို speaker တိမ့်တာနဲ့ခံဝေထိုးခိုင်းတာကိုပဲလှုံ့ဆော်နေပြီးရောင်းချနေတဲ့ပစ္စည်းကိုတိမ့်တာမျိုးမဟုတ်ပဲနောက် hand speaker မသုံးဖို့နဲ့ပဝင်းချင်ကတိုင်ကြားတာတွေမရှိဖို့ကိုပဲလှုံ့ဆော်တာဖြစ်တယ်လို့ပြောပါရတယ်။မြို့နယ်နေပြည်သူတွေအနေနဲ့တိုင်ကြားတာတွေများတာကြောင့် covid committee နဲ့စီပင်တရားတို့ပူးပေါင်းဆောင်ရွက်တာဖြစ်တယ်လို့ဆိုပါရတယ်။ကျွန်မခင်ငင်းညမ